ကွန်မင်းကနိုင်ညီလေးအခုကွာဌာနတစ်ခုရဲ့ဝန်ထမ်းမဟုတ်တော့ဘူးဆိုတော့လွတ်လပ်လပ်ပြောလို့ရပြီကွာအဲ့တော့ဒီတော်လိုင်းအတွက်လည်းပို့ပြီးလုပ်နိုင်မယ်လို့ထင်တယ်ပေါ့နော်ထမင်းကျဲရေခတ်နိုင်တယ်လို့ပေါ့အဲ့ဒါတော့ကြိုးရတယ်ကျွန်တော်လုံးကြတယ်အများကြီးရှိတာပဲဗျဟိုမှာကြည့်ဟိုအနည်းဆုံးဟိုကထောက်ကိုတွေဟလာဟိုဘာနာရေးတိုက်ပွဲလို့ပြောကြပါတော့နောက်နောက်တန်ထမရေးတိုက်ပွဲရှိတယ်စိတ်သက်စစ်စင်တိုက်ပွဲရှိတယ်အဲ့ဒီမြင်းနဲ့စာတွေပေါ့အကုန်လုံးပါပေါ့အကိုတို့ကောရှေ့မျိုးဆက်တရားနေပြီးတော့နော်ဟိုနိုင်သမျှပါကြမယ်ဆိုတော့ပိုကောင်းတာပေါ့ကောအရင်ထက်ကိုပိုပြီးတော့ပိုကောင်းတာပေါ့အဲ့တော့အလုပ်ပြောခွင့်ရတယ်ကောင်းပါတယ်နော်ကျွန်တော်တို့တွေကတော်တော်မျိုးဆက်တွေပဲကောအခုတော့ဟိုကျွန်တော်တို့ဓာရီစုပြီးတော့နိုင်သမျှလုပ်နေရတာပဲနော်တချို့ကတော့ဒဏ္ဍာရီအင်အားနဲ့လုပ်တယ်တချို့ကအတွေ့အကြုံနဲ့လုပ်အားတွေဉာဏ်ပညာတွေပါကြတာပေါ့အဲ့မြန်မာပြီးမှလည်းအေးမှလည်းကောအခုတို့နိုင်လာဝင်တော့ပါကျွန်တော်တို့ဘက်ကတော့ရွက်နေရအရေးကြုံတိုက်နေအဖြစ်ဟိုပြောင်းပြီးတော့တိုက်ကြနေပြီဟာကဲဟိုရွက်ကုန်ဖွင့်အဲ့တော့တက်ကုန်တက်ကုန်ဖွင့်လာတာပေါ့ကွာအခုတို့ကူကြပါโอเคအဲ့တော့ဒီတော့ကိုရညီကိုတွေကွာဒီနေ့တရင်ထောက်နဲ့နိုင်ငံရေးသမားအင်တာဗျူးတဲ့ပုံစံမဟုတ်ခဲနဲ့တိုင်းပြည်လွတ်မြောက်ရေးလိုချင်တဲ့လူနှစ်ယောက်ကိုတို့ပွင့်ပွင့်လင်းလင်းပြောဆိုကြတာပေါ့နော်ဟုတ်ဟုတ်ရတယ်အခုဒီနေ့လွတ်မြောက်ရေးအတွက်တော့ကျွန်တော်တို့ကဟိုဟိုအဆုံးထိပေါ့နော်အလူသွားကြမှာပဲကြံတဲ့အပိုင်းကတော့အခုကကျွန်တော်တို့တက်တန်းနဲ့မှီမမီတော့မသိပါဘူးလူရှိသေးရဲ့ပြဿနာတွေကတော့ရှိနေဦးမှာပဲเนาะအဲ့တော့လူမျိုးရေးအထိတော့ကျွန်တော်တို့အတူတူရုံးကြတာပေါ့เนาะပြီးတော့မှကျွန်တော်ဒါယာကိုစီကိုတက်တူးလို့ထိုးပြီးတော့အဲ့အတူပြန်ကြမယ်ကိုအားမျိုးဆက်ပြီးပြီโอเคအဲ့တော့ကိုယ်ညီနဲ့စကားပြောရင်းနဲ့ထိတယ်ကိုတို့လူချင်းနောက်ဆုံးတွေ့ခဲ့တာ2019နှစ်ကွာအဲ့တော့ကျင်းမိမောင်းတဲ့ကားပေါ်မှာကိုရယ်ကိုညီရယ်ကိုချင်းမိရပေါ့เนาะတောင်းကြပါပါလေကိုလူတွေအဲ့တို့ကဘာလုပ်ငန်းတောင်းကိုခွဲနေတာမသိဘူးအဲ့ဒါကိုမှတ်မိနေတယ်ခွာဟုတ်တယ်ကိုသူကနော်သူ့เจ้าတွေပြောရင်တော့ဆုံးမှာမဟုတ်ဘူးကိုအဲ့ဒီအလုပ်ခွဲတာတွေနဲ့ပတ်သက်ပြီးပြောရင်သူကလေအများဟိုမလုပ်နိုင်တဲ့ဒါမှမဟုတ်မလုပ်ချင်တဲ့အဲ့လိုပေါ့တောင်းသူယူတယ်သူဘယ်တော့မှစပြီးတော့ငါဒီဟာအလုပ်ကိုငါလုပ်မယ်လို့မပြောဘူးအဲ့လိုသူ့ကိုပေးတဲ့တောင်းကိုသူကဘယ်တော့မှမငြင်းဘူးပြစ်အောင်လည်းလုပ်ခဲ့တယ်ပေါ့ကွာနောက်တော့လည်းကျွန်တော်တို့ပြောကြအောင်နော်ဒီကြအောင်နော်ဒီအကြောင်းကြီးသူအကြောင်းပြောရင်တော့အများကြီးပြောရမှာပဲကွာအဲ့တော့အခုကိုဂျင်မီကတော့အသက်ပေးလိုက်ရပြီပေါ့နော်ကိုညီကတော့တော်လှန်ရေးသမားအဖြစ်နဲ့ဆက်ပြီးရှိနေတာပေါ့နော်အဲ့တော့တော့ကိုညီဟိုလိုင်းပေါ်မှာတင်တူအဲ့တော့ဘာတွေလုပ်နေလဲအဲကိုတို့အဲ့နည်းနည်းပတ်ပတ်ပြောပါဦးတချို့ကလည်းအာကိုမင်းကိုယ်တိုင်နိုင်ငံเจ้าမှာဇိမ်ခံနေတယ်ဆိုတာမျိုးတွေပြောတဲ့လူတွေကြားရသေးတယ်တခါတလေပေါ့လေဘာတော့အကိုရဲ့လူတွေကတော့ကြံပါပြီးတော့ပြောပါတော့ထားပါကျွန်တော်တို့ကတခြားပြောပြရရင်အကို live ကိုမတက်ရတဲ့အလုပ်တွေပေါ့နော်အဲ့လုပ်တွေလုပ်နေနေနေကြတာအများကြီးပဲကျွန်တော်သူ့တွေနေရတဲ့လုပ်ဖို့အကြံပေးတယ်ပေါ့နော်ဒါပေမဲ့ live ကိုမရောက်ဘူးလူလုံးမပြဘူးဆိုတဲ့ခါကျတော့တစ်မျိုးပေါ့တခါတည်းတည်းပုံပြပြန်တယ်ပုံလေးပြပြစရာမလိုပါဘူးငါတို့တော်တယ်ပါဆိုတာသိပါတယ်ဆိုတာလည်းလုပ်ပြန်တာအမျိုးမျိုးပဲပေါ့ဒါကတော့ကျွန်တော်တို့ကပြောကြတယ်နော်ကျွန်တော်တို့အားလုံးချစ်တဲ့ဒီမြေတောတောင်တွေရှိတဲ့အရာမှာနေကြတယ်အလုပ်လုပ်နေကြတယ်ပေါ့နော်ဒါပါပဲတကယ်တမ်းကျတော့အခုစဉ်းစားကြည့်ဒီရောက်တဲ့နေရာထဲလူဟာကြင့်နေတဲ့တရားကလည်းအရေးကြီးတယ်လို့ကျွန်တော်ထင်တယ်လीနော်ကျွန်တော်တို့အရင်ကပြောခဲ့ကြတာကလူတယောက်ကိုစင်ပေါ်ရောက်သွားပြီးတော့မြောင်းထဲရောက်သွားပြီအဲစင်ပေါ်ရောက်ပြီးစင်ပေါ်ကနေပြီးတော့မတရားလုပ်နေမယ်ဆိုရင်စင်မပြေဘူးလေအဲ့လိုပဲမြောင်းထဲရောက်ပြီးတော့အများတဲ့တန်ရှင်းလုပ်နေအစဉ်ပြေတယ်လीကျွန်တော်သိသမျှပေါ့နော်နိုင်ငံတကာရောက်ပြီးတော့လုံးလုံးနေကြတဲ့လူတွေလည်းဟိုအကုန်လုံးစိန်ခံနေတာမဟုတ်ပါဘူးတကယ်တော့ကြတော့တကယ်အလုံးလုံးနေရတဲ့အချိန်တွေမှာဆိုရင်အခုကျွန်တော်တို့အစည်းအဝေးလုပ်နေတာတော့မှသူကလေးစိတ်ထဲကိုချက်ကင်ဝင်သွားပြီအဲ့ဒီဥစ္စာကြီးခဏတော့ခဏလေးမှစောင့်ပြီးတော့ဆက်လုပ်ထားနေမှာပြီးရင်ချက်ကင်ပြီးသွားတော့မှတစ်ခါပြန်ပြီးတော့ဝင်အားတစ်ခါလေးမော်တက်ခဏနေကြလို့ရှိရင်တစ်ခါပြန်ပြီးတော့အားလုံးတောင်းမှပြီးတော့ဒီလိုမျိုးသွားနေတာဒီကားပေါ်မှာတင်ဘတ်ကားပေါ်မှာတင်တစ်ခါတည်းကြရင်ဘာသာတစ်လုံးကိုပါဇက်တဲ့ဘလုံးဘလောင်းထိုးထည့်ပြီးတော့မနေ့စားလာညနေစားလာမသိဘူးဆိုတော့လူတွေလည်းကျွန်တော်ကသိရပါတယ်ဒါကသူတို့ဘွားတွေပေါ့နော်ကျွန်တော်တို့ဘလို့ပဲဖြစ်ဖြစ်ဘယ်နေရာရောက်နေလဲဆိုတာအရေးမကြီးဘူးလို့ကျွန်တော်နားလည်တယ်အဲ့တော့သူတို့ဒီနိုင်ငံကရောက်နေတဲ့လူတွေကိုလည်းကျွန်တော်တို့ကနားလည်တယ်တန်တမန်ကြီးရဲ့မျက်လုံးပေါင်းတစ်သိန်းအောက်မှာသူတို့အလုပ်လုပ်နေကြတာအဲ့တော့သူတို့ရဲ့နေမှုပေါ့နော်စင်ကြယ်တိုက်ထွာမှုပေါ့နော်အဲ့ဒါတွေအကုန်လုံးကိုလည်းကျွန်တော်တို့ကအတိအမှတ်ပြုပါတယ်ဟုတ်ပါပြီအဲ့တော့ကိုတို့ကတော့1984 85 86မျိုးဆက်ပေါ့နော်ကိုညီတို့က88မျိုးဆက်အဲ့တော့အဲ့ဒီပြီးခဲ့တဲ့အရေးတော်ပုံတွေမှာအပြီးမဖြတ်နိုင်ကြတဲ့အာဏာရှင်စနစ်အပြီးပိုင်ဖယ်ရှားရေးရှင်းအောင်ပြောမြန်မာပြည်စစ်ဖက်နှောက်အောက်ကလွတ်မြောက်ရေးဆိုတော့ဒီအတိမရင်မကျက်ကအခုတော့အရှိအမြင့်ဆုံးနဲ့နောက်ဆုံးအဆင့်ကိုရောက်တော့နေပြီကွာညီလေးမြန်မာပြည်ရဲ့လက်ရှိအခြေအနေကိုကိုယ်တို့ဘယ်လိုမြင်လဲ
ဘက်ကနှစ်ဖက်တည်းရှိတာပဲလေနော်ဟိုဖက်စစ်ဘက်နဲ့ပြည်သူဘက်ပေါ့အဲ့ဒါတော့ဒေါ်လာနေနဲ့ပြည်သူဘက်ပေါ့ဒါရှင်းတာပေါ့ကျွန်တော်တို့ပြည်သူဒေါ်လာရေးဘက်မှာကတော့ဟိုကနော်ဒါ institution တခုမဟုတ်ဘူးနော်ဖက်စစ်ဘက်က institution တခုပဲသူတက်ကသူအဲ့ဒါကိုသာသူအမျိုးမျိုးသူကဟာဟိုပါတီထောင်ပြီးတော့လက်လက်စားပြီးတော့ကစားပြရတာနဲ့အာရပ်ဖက်ဖွဲ့စည်းပုံစံနဲ့သူကမတွေ့ဘူးလားယူနီဖောင်းတော့မဝင်နိုင်ဘူးဒီတိုက်ပုံအဖြူကြီးနဲ့ပဲတစ်ချိန်လုံးပြရတာအမှန်အနာသိထားတဲ့စစ်တပ်ပဲဗျာရဲတင်းတင်းစစ်ယူနီဖောင်းနဲ့မပြနိုင်ဘူးသူကသူအရသားလို့ပေါ့လေသူလက်စားနေရဟာကျွန်တော်တို့ပြည်သူတွေဘက်ကတော့အလှပေါင်းဆုံးပညာရှင်ပေါင်းဆုံးပါတဲ့ generation ပေါင်းဆုံးကတကယ်ပေါင်းပြီးတိုက်နေတာနောက်တစ်ခုကကျွန်တော်တို့အနေထားကနော်သူတို့ကအခုအားလုံးတွေးလိုက်မယ်ဒီတော်လှန်ရေးဘက်ကဘာတွေကိုလုံနိုင်လာတာလဲဆိုတော့အဓိကပေါ့နော်ဘန္ဒာရေးစစ်မြင့်တာသူတို့ရဲ့ဒီဝင်ငွေရတဲ့သွေးကြောတွေကိုလိုက်ဖြတ်တောက်နိုင်တာဒါသပိတ်သမားတွေရောအကုန်ပါတယ်နော်အဲပြီးတော့တန်တမာရေးစစ်မြင့်တာအခုဆိုလို့ရှိရင်ဒီ energy အစိုးရကိုပေါ့နော်နဲ့တကွတော်လှန်ရေးခေါင်းဆောင်တွေအထူးသဖြင့်တိုင်းသားတွေပေါ့နော်အဲ့ဒီညီညွတ်မှုကိုပေါ်ပြီးတော့အာတွေ့ဆုံကြညှိကြနောက်ဆုံးဗျာကဲအချိန်ကြီးကပြောကြမှာဆိုရင်အရင်တော့မနိုင်နိုင်ဘူးလို့ထင်ခဲ့သမျှအခုတော့မင်းတို့နိုင်မှာကတော့ဟုတ်ပါပြီဒါပေမဲ့အဲ့ဒါပြီးရင်ဒီဖက်စစ်တပ်ဒီစစ်အာဏာရှင်မရှိတော့ပြီးရင်ဘာတွေဆက်ဖြစ်မှာလဲဆိုတော့အစ်င့်ကိုရောက်သွားပါပြီနိုင်ငံတကာရဲ့သွေးနွေးမှုတွေပေါ့နော်ဒါတို့လို့ရှိရင်ပြန်ပါလိမ့်မယ်ကျွန်တော်ကပိုင်းဝင်တော့မှာပဲကွာပူတတိခါမယ်အချိန်မှာပို့ပြီးတော့ပြင်မှန်းမယ်ပေါ့ပို့ပြီးတော့အရေးကြီးဆုံးအချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကဒီသိမ်ဝမ်းမကွဲဖို့ကျွန်တော်အများအားပြောတဲ့ဒီနော်အာရုံဆွဲမခံဘူးအချိန်ဆွဲမခံဘူးဒါတော့အရေးကြီးနေပါအဲ့ဒါဆက်ပြောကွာကိုညင်းလက်တော်အတွေ့အကြုံတွေအထူးသဖြင့်ကိုတို့လက်နက်ကင်တော်လှန်ရေးသမားတွေဘဝတွေပေါ့နော်မြန်မာတမိုင်းရေးနေတဲ့ဒီ generation Z ခေါ်တဲ့လူငယ်တွေရဲ့ဆွတ်လွတ်မှုတွေပိဆက်မှုတွေအခုအဲ့ဒါကြီးကပြောရင်မကုန်ဘူးရေးလို့လည်းမကုန်ဘူးဘယ်နဲ့ကျွန်တော်တို့ဒီအခုလေနှုတ်ဆက်နဲ့ပြောကြတဲ့အချိန်မှာတော့အခုတကွတလေပဲပြောမှဖြစ်မယ်နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မပြည့်စုံရင်ပြောတဲ့လူကလည်းတာဝန်ရှိတယ်။အခုမျက်စိတွေမှာမြင်အောင်ကြည့်လိုက်ကျွန်တော်တကွနှစ်ခွက်ပြောမယ်မြင်အောင်အများကြီးသိထားတဲ့ပုံလို့ပေါ့။အခုမှတ်မိမလားကျွန်တော်တို့မြို့လေကောင်မလေးဓာတ်တိုင်တိုင်လုံးလေးခြေစိုးကတယောက်နောက်ကဒီခါးတွေဖက်ပြီးတော့ပခုံးတွေဖက်ပြီးတော့အကာအကွယ်ယူပြီးတော့ပြစ်ခတ်နေတဲ့ဟာကိုအကာအကွယ်ယူပြီးတော့ဟိုဟိုလက်နဲ့မဲ့တိုက်ပွဲဝင်ခဲ့တာလေအခုမှတ်မိပါပေါ့အဲ့ဒါလူတွေ။ကောင်းအောင်မှတ်မိတယ်လူငယ်လေး9ရောက်6ရောက်တန်းစစ်ဓာတ်တိုင်တော့မှတန်းစစ်။ဟုတ်တယ်ဘာလဲဆိုတော့ကိုသူတို့ကအန္တရာယ်ကိုအသက်အန္တရာယ်ကိုဘာမှမထီစိတ်နဲ့သင်မင်းကိုပြောင်ပြပြီးတော့တိုက်တာကြတာဗျအခုအဲ့ဒီလူငယ်တွေကဘယ်အခြေအနေနောက်ဆုံးရောက်သွားပြီးတော့ဟိုနေ့ကအခုဒီဂရီနီဘက်မှာစခန်းသိမ်းတဲ့ဟာကိုရှေ့ဆုံးကနေပြီးတော့ပြေးတက်ပြီးတော့ဥဆောက်ပြီးတော့သိမ်းပြသွားတာဘာလဲကိုခြေတူတဲ့ခြေောက်တူတစ်ဖက်နဲ့ခြေဆုံးကနေခုံစားခုံစားနဲ့ဥဆောက်သွားတာဒါအဲ့မျိုးဆက်ပဲအဲ့ဒီမျိုးဆက်ကဒီကနေ့အဓိကကြားတဲ့အင်အားညာတွေမှာသူတို့အလုပ်လုပ်နေကြတာအဲ့တော့အခုကနော်သူတို့တွေဟိုလွတ်မြောက်နေမြေကိုသူတို့ရောက်ခဲ့ကြတယ်နော်ပြီးတော့တင်းစရာရှိတာတင်းတယ်စုစရာစုတာရှိရစုတယ်တိုက်ပွဲဝင်တယ်အောင်ပွဲတွေလည်းရတယ်ပေးစားရတာလည်းရှိတယ်သူတို့မှာသူတို့ကနီးပညာခက်ကြီးဖြစ်တော့ဒီ drone အခြေခံပေါ့နော်ဥပမာလို့ရှိရင် drone ဆိုရင်အဲ့တော့ကိုတင်မီတို့ရှိတယ်စပြီးတော့ပြောခဲ့ကြတော့နိုင်ငံတကာရောက်နေတဲ့အဲ့ဒီမျိုးဆက်အစ်စ်တွေဟာPhD level အထိပါတယ်เนาะဒီမှာပြည်တွင်းကလည်းအဲ့ဒါကိုဝိုင်းထုတ်လို့ရေးဘက်ကဆိုလို့ရှိရင်တွင်ကုန်ဆရာတွေပါတယ်ဒါဆိုရင်သိပြီဈားထဲမှာအဆင့်ပေါင်းများစွာပညာရှင်များစွာအဲ့ဒါဒီကနေပြီးတော့သွားလာခဲ့ကြတာသူတို့အခုရဲ့ဒီ level ပေါင်းဆိုမှာကျွန်တော်တို့ထုတ်လို့ရေးလို့နေကျင်ရေးလို့နောက်အခုအဲ့ဒီ user တွေကပညာနဲ့ဆက်တင်နေတယ် DDPD Federal Democracy ပညာရေးမှာပဲဒီ NUG ကဖွင့်ထားတဲ့တက္ကသိုလ်ပေါင်းများစွာအိုးထပ်ပိုင်းတစ်ချိန်မှမှဆိုရင်လည်းကိုရီးယားဖွင့်ခဲ့တဲ့တက္ကသိုလ်တွေနဲ့ပေါ့နော်အဲ့ဒီလိုချစ်ဆက်ပြီးတော့ဝဲလုံနေတဲ့ဂျူနေကြပြီကျွန်တော်ပြောချင်တာဘဝဖြစ်သွားတယ်ကွတော်တဲ့ရောက်တိုင်းဘဝဖြစ်တာပေါ့မိမိရဲ့တင်ယူလေ့လာစီးပူးလုံမှုနဲ့အလုတ်တွဲလုံနိုင်မှုတွေအပေါ်မှာဒီလူငယ်တွေကလမ်းမပြောက်ဘူးဘဝလည်းမဆက်ဘူးနားကလည်းမပြောက်ဘူးကြအတီသာရာကွာအတီသာရာတို့လေသူတို့ကလေဟိုဟိုဟိုတဆုံးထိအဆုံးထိသွားမဲ့လူသားတွေနော်ဟိုအခြေအနေမကောင်းလို့လက်ပြန်မယ်ဆိုတာမျိုးမဟုတ်ဘူးအမှန်တရားအတွက်တရားမျှတမှုတွေတိုက်ပွဲတွေအဆုံးထိသွားမှာရုပ်တရက်ကြည့်ရင်တော့အကွာဟိုတက်တူးတွေထိုးထားတဲ့လူမိုက်ဆိုပြီးတော့တချို့ကပြောကြတာမျိုးရှိတာပေါ့နော်ဘာဖြစ်လို့ဒီမျိုးဆက်ရဲ့လက္ခဏာကသူကမတူတော့ဘူးကျွန်တော်တို့အရင်တော့ဆိုလို့ရှိရင်တက်တူးထိုးတယ်ဆိုလို့ရှိရင်ဟာလာဌာနဆိုင်ရာတွေမှာအလုပ်ရဖို့ခက်တယ်လေဘယ်တော့ရည်ဖို့ကောင်းလဲတေချာပြန်စဉ်းစားကြည့်ရင်သူတို့ကဒါအရေးပြားပုံကပကြီးအလားတရားအနေနဲ့စဉ်းစားတတ်တဲ့မျိုးဆက်ဖြစ်နေပြီ။အဲ့တော့အခုကျွန်တော်တို့နားလည်ဖို့ပဲလိုတယ်။အဲ့တော့နားလည်ဆိုရင်ကျွန်တော်ခီးစိန်ထဲမှာဟိုတွေ့ပါတယ်ကျွန်တော်တို့ဟိုသွားကြတဲ့အခါမှာလေ
အဲ့စခန်းနေမှာဆိုရင်အဲ့ဒီလူငယ်တွေနဲ့ဆွေးနွေးပြီးရင်နောက်ဆုံးကြရင်တော့အဲ့လိုနှုတ်ဆက်တဲ့ညမျိုးမှာကျွန်တော်နားလည်းမှုရလာမြလာအကုသနာကြီးကျွန်တော်တို့မှာရှိတဲ့အတွေ့အကြုံတွေကျွန်တော်တို့ရဲ့လှုပ်ရှားတွေနဲ့ပေါင်းစပ်ရင်တို့ရဲ့တက်ချွတ်မှုတွေတို့ရဲ့ပေးဆက်နိုင်မှုတွေနဲ့ပေါင်းလိုက်တဲ့အခါကျတော့ကျွန်တော်တို့စုခဲ့တဲ့ကမ္ဘာမကြီးဘူးတချင်းကိုလည်းတို့လိုက်